ငါဒီဟူသောအကြောင်းကြောင့်ဘယ်တတဝါမှဘယ်လိုအချိန်ကလေးမှမှဘလောက်ကလေးမှစိတ်ထဲမှာကိုယ်ပေါ်မှာနင်းနင်းလေးမှဆင်းရဲပင်မမသွားပါစီနဲ့ဝရံဝရင်စီမေဒောတက္ကတပ္ပဗုဒ္ဓနာမိတ္တရာနမနောဝါတရိရံဝါမင်္ဂတိတက္ကကတ္တစီနမနောဝါတရိရံဝါမင်္ဂတိတက္ကကတ္တစီကရာစီဥပဟင်ညိဒဧတံတက္ကဝရံဝရီအိုတရားမင်းသင်ဟာတကယ်လို့ငါ့ကိုမြင့်မြတ်တဲ့ဆုကိုပေးမယ်ဆိုရင်ဘာဆုကိုငါတောင်းကျင်နှုံးဆိုတော့ဟောဒီမှာမင်္ဂတိငါဒီဟူသောအကြောင်းကြောင့်မင်္ဂတိငါဒီဟူသောအကြောင်းကြောင့်ကတ္တစီတုံတယောက်သောပုဂ္ဂိုလ်မှာမှမနောဝါစိတ်၌သော၎င်းတရိဒံဝါကို၌သော၎င်းငါဒီဟူသောအကြောင်းကြောင့်ဘေတ္တဝါရဲ့စိတ်ထဲမှာပဲဖြစ်ဖြစ်ကိုယ်ပေါ်မှာပဲဖြစ်ဖြစ်ကရာစီတခါတလေလေးမှမာဥပဟိညေထဆင်းရဲသွားတယ်ပူပန်သွားတယ်ဆိုတာမဖြစ်ပါစေနဲ့ငါဒီဟူသောအကြောင်းကြောင့်ဘယ်တတဝါမှဘယ်လိုအချိန်ကလေးမှမှဘလောက်ကလေးမှစိတ်ထဲမှာကိုယ်ပေါ်မှာနင်းနင်းလေးမှဆင်းရဲပင်မမသွားပါစေနဲ့အင်မတန်ကောင်းတာပဲနော်တကယ်ယူမိုက်မြတ်ငါကြောင့်ဘယ်သူမှစိတ်ထဲဆင်းရဲမှုမဖြစ်ပါစေနဲ့ငါကြောင့်ဘယ်သူမှခန္ဓာကိုယ်ပေါ်မှာဆင်းရဲမှုမဖြစ်ပါစေနဲ့ငါကြောင့်ဘယ်သူမှနားထဲမှာပင်ပန်းဆင်းရဲသွားတာမျိုးမဖြစ်ပါစေနဲ့ငါပြောလိုက်တဲ့စကားကြောင့်ဘယ်သူမှမဆင်းရဲပါစေနဲ့နော်ငါတွေးလိုက်တဲ့အကြံတွေဟာသူများဆင်းရဲဖို့မဖြစ်ပါစေနဲ့ငါလှုပ်လိုက်တဲ့အလုပ်တွေဟာသူများရဲ့မျက်စိထဲမှာကိုယ်လိုကန့်လန့်သူများရဲ့နားထဲမှာကိုယ်လိုကန့်လန့်သူများရဲ့စိတ်ထဲမှာပူပန်သွားနေတာမျိုးဆင်းရဲသွားနေတာမျိုးဘယ်သောခါကာလမှမဖြစ်ပါစေနဲ့တဲ့မကောင်းဘူးလားငါကြောင့်သူများမဆင်းရဲပါစေနဲ့ဆိုတော့နည်းနည်းလေးတော့ပြောင်းပြန်လှန်ကြည့်ပါလားငါကြောင့်သူများချမ်းသာသွားပါစေကောင်းတယ်နော်ဒီကိစ္စမိုက်မြာငါကြောင့်ပါလေသူများချမ်းသာသွားပါစေစိတ်ထဲမှာရောကိုယ်ပေါ်မှာရောအကုန်လုံးကျဉ်တ်သွားပါစေနှစ်သက်သွားပါစေကြည်နူးသွားပါစေမကောင်းဘူးလားအေးအဲ့ဒီလိုမွန်မြတ်တဲ့ဆုကိုဘုရားလောင်က6ခုမြောက်တောင်းတာအဲ့ဒီဆုလေးကိုဦးဇင်းတို့ကနည်းနည်းလေးပေးသက်တို့ကိုစဉ်းစားစေချင်သူတော်ကောင်းတို့ရဲ့သဘောထားဆိုတာကိုယ်ကြောင့်တတ္တဝါတွေကိုချမ်းသာသွားစေချင်တာပဲရှိတယ်။ဆင်းရဲသွားစေချင်တာမရှိဘူး။စိတ်ထဲမှာလည်းပဲမဆင်းရဲစေချင်ဘူး။ကိုယ်ပေါ်မှာလည်းပဲမဆင်းရဲစေချင်ဘူး။ပတ်ဝန်းကျင်ကိုအင်မတန်ကြည့်တယ်။တတ္တလောကကြီးကိုအင်မတန်ကြည့်တယ်။နော်ကိုယ်အပြောလေးတစ်ခွန်းကြောင့်ကိုယ်အလုပ်လေးတစ်ခုကြောင့်ဘယ်သူ့ကိုမှစိတ်အနှောင့်အယှက်အကုသို့ဖြစ်မသွားစေချင်ဘူး။ဒါလေးကိုနားထဲမှာပဲ့တင်ထပ်ထားစေချင်တယ်နော်။အဲ့တော့ထူကြပါစို့ကိုမျိုးတစ်မျိုးလုံးအတွက်မတက်နိုင်ဘူးကိုရက်ကွဲတစ်ခုလုံးအတွက်မတက်နိုင်ဘူးဆိုရင်ကို့အိမ်မှာနေတဲ့လူတွေငါချောင်းတော့စိတ်မဆင်းရဲပါစေနဲ့နည်းနည်းကလေးနည်းနည်းကလေးနော်အဲ့လိုတွေစကြည့်စမ်းပါပြီးရင်ငါနဲ့ဆက်ဆံနေတဲ့ငါပတ်ဝန်းကျင်ငါအတိုင်းဝိုင်းငါချောင်းတော့မဆင်းရဲကြပါစေနဲ့နော်အဲ့ဒီလိုဆိုရင်အင်မတန်မွန်မြတ်တဲ့သဘောထားမဖြစ်ပေဘူးလားအေးအဲ့ဒီစုကိုပြည့်ခြင်းရင်အဲ့ဒီစုကိုဖြည့်ဆည်းနေတဲ့အရာတွေကိုအရင်မြင်အောင်ကြည့်ရကိုကြောင့်သူများမဆင်းရဲပါစေနဲ့ဆိုတဲ့နေရာမှာကိုကြောင့်သူများဘာကြောင့်ဆင်းရဲနေကြသလဲဒါကိုစဉ်းစားရအစဉ်စဉ်ဦးစင်းကနည်းနည်းအတွေးခေါ်တော့ဆန်တယ်လို့ထင်တယ်နော်တကယ်ကြီးမိုက်မြာကိုကြောင့်သူများဘာကြောင့်ဆင်းရဲသလဲဆိုတာကိုသိခြင်းရင်သူများကြောင့်ကိုဘာကြောင့်ဆင်းရဲသွားသလဲဆိုတာကိုအရင်စဉ်းစားအောင်ဆိုကြပါစို့တစုံတယောက်နဲ့ပတ်သက်ပြီးတော့ကိုစိတ်ထဲမှာအကုသို့ဖြစ်ပြီးဒေါသဖြစ်ပြီးဆင်းရဲပြီးဆိုရင်ဘာကြောင့်အဲ့ဒါလိုဖြစ်တယ်လဲလို့စဉ်းစားကြည့်။အဲ့ဒီလူမဟုတ်လို့ဆင်းရဲတာ။ဟုတ်လားတကယ်ကြီးမိုက်မြ။အဲ့ဒီလူလောဘတွေသိပ်ကြီးပြီးတော့လှုပ်တာပြောတာဆိုတာတွေ့လိုက်ရင်စိတ်ထဲဘာဖြစ်တုံ။ဒေါသဖြစ်တယ်။အဲ့ဒီလူသဘာဝမကျတဲ့အတွေးတွေအဲ့ဒီလူသဘာဝမကျတဲ့အပြောတွေအလုပ်တွေလုပ်ရင်ကိုယ်စိတ်ထဲမှာဘာဖြစ်တုံ။အကုသို့ဖြစ်တယ်ဆင်းရဲတယ်။အဲ့တော့ပြောင်းပြန်ပြန်လှန်နော်။ကိုယ်မဟုတ်တာတွေလုပ်မယ်ပြောမယ်ကြံမယ်မဟုတ်တဲ့စိတ်တွေမွေးမယ်ဆိုရင်ပတ်ဝန်းကျင်ဘာဖြစ်မတုံ။ဆင်းရဲမယ်ဗျ။အဲ့တော့ပဝင်းကျင်ကိုမဆင်းရဲစေခြင်းဘူးတတ္တဝါတွေကိုမဆင်းရဲစေခြင်းဘူးဆိုရင်ကို့မှာမဟုတ်တဲ့စိတ်တွေအပြောတွေအလုပ်တွေမရှိဖို့အရေးအကြီးဆုံးပဲအင်မတန်နဲ့နဲတယ်နော်မြတ်စွာဘုရားကတည်တည်ချာချာဟောတာဗျတိကဏိပအင်္ဂုတ်ထုံမှာလीလောဘဒေါသမောဟနဲ့ပတ်သက်ပြီးတော့ဘာပြောထားတုံဆိုတော့ဒုဋ္ဌောခောပြမနအတ္တဗျာပါရာယပိစေတိတိပရဗျာပါရာယပိစေတိတိဥပယဗျာပါရာယပိစေတိတိမကျင့်တဲ့ချင်းဆိုတဲ့ဒေါသတွေဖြစ်လာမယ်ဆွဲလန်းချင်းဆိုတဲ့ຢာကတွေဖြစ်လာမယ်တွေးဝေးမိုက်မဲချင်းဆိုတဲ့မောဟတွေဖြစ်လာရင်အတ္တဗျာပါရာယပိစေတိတိကို
ကိုကိုကိုပူအောင်လှုပ်တော့တာပဲတဲ့သဘောပေါက်တယ်နော်ပြီးတော့ကိုယ့်ကိုယ်စဉ်းစားနော်တခါကြီးမိုက်မြဒါလေးကစိတ်ဝင်စားတဲ့အကောင်နဲ့ဒါနဲ့စိတ်ဝင်စားတဲ့အကောင်နာကကိုယ်တန်တမှာလောဘဒေါသမောဟဖြစ်လာရင်ပရဗျာပါရာယပိစေတိတိသူများကိုပူအောင်လှုပ်တော့တာပဲတဲ့ကဲဒါလေးတော့စဉ်းစားမိရဲ့လားမှန်ပါနော်တခါကြီးမိုက်မြတချို့လောဘဒေါသဖြစ်ရင်ဟေးကိုယ့်ဖြစ်ရင်ကိုယ်ပူတယ်လို့ဒီလောက
သူများပါပူတယ်တဲ့ဒါလေးတွေကိုကြဲကြဲပြက်ပြက်နားလဲစေချင်တာဥစဉ်တို့ကဟုတ်လားဒေါသဖြစ်ရင်လည်းဒီတိုင်းပဲအတ္တဗျာပါဒာယပိစေတေတိပရဗျာပါဒာယပိစေတေတိဥပယဗျာပါဒာယပိစေတေတိနော်အတ္တတံဝါပိမိမိရဲ့အကျိုးစီးပွားကိုယထာဘူတံဟုံမှန်သည့်အတိုင်းနားဆာရတိမသိတော့ဟုတ်တော့ဒေါသမောဟဖြစ်လာရင်ကိုယ်ကျိုးစီးပွားကိုအမှန်ကန်မသိတော့ပရထံသူတော်ဘာရဲ့အကျိုးစီးပွားကိုယထာဘူတံဟုတ်သည့်အတိုင်းမှန်သည့်အတိုင်းနာသနာတိမသိနိုင်တော့အဲ့ဒီလိုကိုနဲ့သူများကိုဒီမှာတသားတည်းပြုတ်ပြုတ်ပြီးတော့ဘုရားဟောထားတာနော်အဲ့တော့ကိုယ်တန်တံမှာလောဘဒေါသမောဟဖြစ်လာရင်ကိုယ်ရှင်ရဲ့ပင်မန်းတယ်လို့ကိုယ်ပူလောင်တယ်လို့ကိုယ့်ရဲ့ပတ်ဝန်းကျင်နှိစ္စရာကိုလည်းဘာဖြစ်သွားတော့ပူလောင်သွားစီတယ်ပင်မန်းသွားစီဟုတ်တာပေါ့အိမ်တအိမ်မှာအိမ်တော်ဦးကြီးကလူကြီးကအသက်ကြီးတဲ့လူတွေကဒေါသတွေလှိမ့်ထွက်နေအေးအောက်မှာရှိတဲ့လက်အောက်ငယ်သားတွေနေရတာကောင်းသေးလားမကောင်းတော့ဘာဖြစ်သွားလဲဓာတ်ကအရှိန်ကအကူးသွားတာအဲ့တော့အိမ်တွေမှာတယောက်ယောက်ကအကူးသူအကြီးကြီးဖြစ်ပြီးစိတ်တွေညစ်နေပြီဆိုရင်ကြံတဲ့မိသားစုဘာဖြစ်တော့အကုန်လုံးအရှိန်ဟတ်တယ်ဒါကြောင့်တယောက်မကောင်းရင်ကြံတဲ့လူတွေမကောင်းဘူးအလားအလာတွေအများကြီးရှိနေတယ်ဘုရားကတော့ဒီမှာအတိအလင်းပြောထားတာနော်လောဘဒေါသမောဟဖြစ်လာလို့ရှိရင်ကိုပူလောင်စီတယ်သူတစ်ပါးကိုပူလောင်စီတယ်ဟုတ်တယ်သူတော်ဘာကိုပူအောင်လုပ်တဲ့လူတွေမှန်သမျှသည်သူတို့ကိုသူတို့ပူအောင်လုပ်ရတာအားမရသေးလို့သူများကိုလိုက်ပြီးတော့ပူအောင်လိုက်လုပ်နေတာတချို့ကတိတ်တော့ရည်ရွယ်တော့မရည်ရွယ်ပါဘူးမရည်ရွယ်ပဲမဲ့အဲ့ဒါလို့ဖြစ်နေတာပဲနော်ဒီအချက်ကလေးကိုနားလဲအင်မတန်နားလဲစေချင်ပါလေနော်ကိုကောင်းအောင်မနေတတ်တာနဲ့တပြိုင်တည်းတည်းသူများကိုနှိပ်ဆက်ပြီးသားဖြစ်သွားတယ်နော်အဲ့တော့သူများကြောင့်ကိုဆင်းရဲတဲ့အခါလဲအဲ့ဒီအတိုင်းပဲအဲ့ဒီလူတုတာဝန်သူမယူနိုင်လို့ကိုဆင်းရဲသွားကိုယ်လည်းပဲကိုတာဝန်ကိုကိုယ့်အကိုအေးအေးချမ်းချမ်းမနေနိုင်လိုက်တာနဲ့တပြိုင်နက်တည်းကိုနဲ့နီးဆက်ရသည်ဘာဖြစ်သွားတော့ဆင်းရဲသွားတယ်ပင်ပန်းသွားတယ်ဒါကြောင့်ကိုကောင်းအောင်နေရတာအင်မတန်ကောင်းတယ်ပထမကိုလည်းပဲငြိမ်းချမ်းတယ်နောက်ကိုကိုမြင်ရတဲ့လူတွေလည်းငြိမ်းချမ်းတယ်ကိုအတန်ကြားရတဲ့လူချမ်းသာတယ်ကိုကိုမြင်ရတဲ့အမူအရာကိုကြည့်ရတဲ့လူတွေလည်းချမ်းသာတယ်ဒါကြောင့်မြတ်စွာဘုရားကဗျောင်းမြန်ပြန်ပြီးတော့လောဘဒေါသမောဟချုပ်ငိမ်းစွာနေရတဲ့ပုံကိုယ်တွေတနည်းအားဖြင့်အလောဘအဒေါသအမောဟဖြစ်အောင်လုပ်နေတဲ့ပုံကိုယ်တွေကြတော့သူတို့ကိုသူတို့လည်းအေးချမ်းစီတယ်တဲ့သူတစ်ပါးကိုလည်းအေးချမ်းစီတယ်တဲ့ဒါနောက်ဆုံးစုတောင်းလေးကိုဦးစင်းကလေးလေးနက်နက်အကျဲချက်ပြနေတာနော်ကိုယ့်အကိုကောင်းအောင်နေရင်သူများကိုကောင်းအောင်လုပ်ပြီးသားဖြစ်တယ်ကိုကောင်းအောင်မနေတတ်သေးသမျှသူများကိုကောင်းအောင်လုပ်လို့မရပါဘူးဒါကိုသဘောပေါက်စေချင်တာဟုတ်လားဒါကြောင့်ငါကြောင့်တတ္တဝါတွေမဆင်းရဲပါစေနဲ့ဆိုတဲ့ကိစ္စသည်သူ့ကိုမဆင်းရဲအောင်ဒါတိုက်သွားလို့ဖြစ်တဲ့ကိစ္စမဟုတ်ဘူးအပေါ်ရင်တော့ဖြစ်တာပေါ့ဗျငတ်နေရင်သွားပေးလို့ရတယ်ဝိစီယာမရှိရင်ပေးလို့ရတယ်စိတ်မချမ်းသာရင်ချမ်းသာအောင်ဖေးမပြောလို့ရတယ်ဟုတ်လားဒါပေမဲ့နဲ့ချမ်းသာအောင်တော့ကိုယ်တိုင်းကကောင်းသွားမှဒီလူကဩကောင်းရတာဟာအင်မတန်ကောင်းတာပဲလို့ကိုအားကျလာတဲ့အစဉ်မျိုးရောက်ရင်မကောင်းဘူးလားကောင်းတယ်ဟုတ်လားဒါကြောင့်ငါဒီဟူသောအကြောင်းကြောင့်တတ္တဝါတွေမဆင်းရဲပါစေနဲ့မပင်ပန်းပါစေနဲ့ဆိုတာကိုဖြစ်ချင်တဲ့ဆိုရင်ကိုအရင်ကောင်းအောင်လုပ်ပါဟုတ်လားကိုအေးချမ်းအောင်ကြိုးစားပါဒါကြောင့်မြတ်စွာဘုရားကအထတံဝါပိဘိကဝေတံပတ္တမာနေနာလမေဝအပမဒေနတံပါတိတုံအထတံဝါပိမိမိရဲ့အကျိုးစီးပွားကိုအလိုရှိသောပုဂ္ဂိုလ်သည်တံပတ္တမာနေနာကောင်းစွာမြုံမြင်နိုင်သောပုဂ္ဂိုလ်သည်အပမဒိနမမေ့မလျော်နေခြင်းကအလမေဝတင့်လှသည်သာဒီကိုကျိုးစည်းပွားအစစ်မှန်ကိုလိုလားတဲ့ပုဂ္ဂိုလ်ဟာမမေ့မလျော်နေခြင်းကတင့်နေတဲ့ဒါနဲ့တော့မထူးဆန်းသေးဘူးနော်နောက်ထပ်ထူးဆန်းတာကဘာတုံးဆိုတော့ပရထံဝါပိဘိခဝေတံပတ္တမာနိနာအလမေဝအပမဒိနတံပါတိတုံပရထံဝါပိသူတော်ဘာရဲ့အကျိုးစည်းပွားကိုတံပတ္တမာနိနာကောင်းစွာလိုလားသောပုဂ္ဂိုလ်သည်အပမဒိနမမီမလျော်နေခြင်းကအလမေဝတင့်လှသည်သာဒီဟောသူများရဲ့အကျိုးစီးပွားကိုလိုတယ်ဆိုရင်လည်းမမီမလျော်ပဲနေရမှာပဲတဲ့ဒါကိုနားလည်ဖို့အင်မတန်အရေးကြီးတယ်နော်
ကိုကြီးစည်းဝါကိုလိုရင်လည်းမမေးမလျော့နေသူများရဲ့အကျိုးစီးဝါကိုလိုတယ်ဆိုရင်လည်းမမေးမလျော့နေနှစ်ပါးစုံလို့ရဲ့အကျိုးစီးဝါကိုလိုတယ်ဆိုရင်လည်းမမေးမလျော့နေတဲ့အဲ့ဒါဥစဉ်တို့တာယုတ်ပါဠိတော်မှာဒုတိယတသဗလသုတ်တံဆိုပြီးတော့အဲ့ဒီမှာမြတ်စွာဘုရားဟောထားဟုတ်လားအိမတန်လေးနဲ့ပါတယ်စဉ်းစားတွေးခေါ်တတ်တဲ့ပုဂ္ဂိုလ်တွေအတွက်ရည်ရွယ်ပြီးတော့ဥစဉ်တို့ပြောပါတယ်
င်းဘာကိုမမေ့ရမှာလဲဒါနာသီလတမာတိပညာဒါကိုမမေ့နဲ့နော်ပြီးရင်ခန္ဓာကိုယ်ရဲ့ဖြစ်တိုင်းဖြစ်တိုင်းသောတဘာဝတွေကိုမမေ့နဲ့ကိုယ်ဘဝအကြောင်းကိုကိုသိပြီးတော့နေနိုင်ရင်အဲ့ဒါမမေ့တာပဲမဟုတ်လားမှန်ပါပါအေးခန္ဓာကိုယ်ရဲ့သဘောပူဓာတွေအေးဓာတွေရုပ်ပိုင်းဆိုင်ရာတွေရှိတယ်နော်စိတ်ပိုင်းဆိုင်ရာတွေးတောတာတွေစဉ်းစားတာတွေရှိတယ်နော်ခံစားတာတွေကောင်းတာတွေမကောင်းတာတွေရှိတယ်နော်ရှေ့စော်တာတွေလှုပ်ရှားတာတွေအကုန်လုံးရှိနေတဲ့ဒီခန္ဓာကိုယ်ပေါ်မှာအဲ့ဒီဖြစ်နေတဲ့သဘောတရားကိုဖြစ်နေတဲ့အတိုင်းမှန်မှန်ကန်ကန်သိနေရင်အဲ့ဒါဒီမမေ့မလျော့ခြင်းအပမာဒလို့ပြောလို့မရဘူးလားရပါတယ်ခုနကတုန်းကဒါနကိုမမေ့တာတဲ့အဲ့ဒါကပုံမြက်တယ်သီလကိုမမေ့တာတဲ့အဲ့ဒါကပုံမြက်တယ်ဘာလဲခန္ဓာကိုယ်ရဲ့အရှိသဘောကိုအရှိအတိုင်းမှန်မှန်ကန်ကန်သိနေတာသဘောပေါက်တယ်နော်ဒကာကြီးဒီမိုက်မြာဒါကြောင့်မြတ်စွာဘုရားကကိုယ်အကြောင်းကိုသိပါများလာလို့ရှိရင်တဖြည်းဖြည်းနဲ့ဒီလူဟာအင်မတန်မြင့်မြတ်တဲ့လူတစ်ယောက်ဖြစ်လာတယ်အင်မတန်အေးချမ်းတဲ့လူတစ်ယောက်ဖြစ်လာတယ်အင်မတန်စင်ကြယ်တဲ့လူတစ်ယောက်ဖြစ်လာတယ်အေးချမ်းတဲ့လူစင်ကြယ်တဲ့လူတွေကိုမြင်ရတိုင်းမြင်ရတိုင်းပတ်ဝန်းကျင်မှာအေးချမ်းမှုတွေကူးဆက်ပြီးတော့သူ့လူဖြစ်ချင်းနေဆိုတာပတ်ဝန်းကျင်လူသားတွေမှာဖြစ်မသွားဘူးလားဖြစ်သွားပါတယ်เออตุรกองเตี่ยวเยตันโบห่าเอ้อล่ะเว้ยเนาะตุรกองเตี่ยวเยตันโบဆိုတာအဲ့ဒါပဲเนาะဒီကကြီးဒီမိုက်မီးอ่ะသူကိုယ်တိုင်အေးချမ်းအောင်နေပြီးတော့လောကလူသားတွေကိုအေးချမ်းရင်စိတ်ပေါက်လာအောင်အကောင်းဆုံးဘာလုပ်ပေးတာလဲနှိုးဆွပေးတာ